ရွှေဝင်ကြီးချုပ်လက်ကချင်းကကမ္ဘာဒုတိယအင်အားကြီးဆုံးစီးပွားရေးမှာဒီနေ့ကစပြီးတော့ခက်ခက်ခဲခဲရုန်းကန်ရမယ်လို့ပြောဆိုထားပါတယ်။တရုတ်နိုင်ငံရဲ့စီးပွားရေးကနှိမ့်ခွင့်နေပြီးတော့အမေရိကန်ပြည်အောင်စုနဲ့ကုန်သွေးအငင်းပွားမှုတွေဆက်ဖြစ်နေရတဲ့အတူကြီးမားတဲ့အခက်အခဲတွေစွန့်စားရမှုတွေနဲ့ရင်ဆိုင်နေရပါတယ်။ VOA သတင်းတော်ဘီလ်အိုက်ဘေကျင်းမြို့တော်ကလည်းသတင်းပေးပို့ထားတာကိုအမတ်တိန်ကြီးထပ်ကပြပြပေးပါလိမ့်မယ်ရှင်။တရုတ်နိုင်ငံရဲ့စီးပွားရေးကိုမြင့်တင်နိုင်ရေးအခွန်ဖြတ်တောက်ဖို့နဲ့တီထွင်ဖန်တီးမှုတွေကိုဦးစားပေးဆောင်ရွက်ဖို့စီစဉ်ထားကြောင်းတရုတ်ဝန်ကြီးချုပ်လီခတ်ချင်းကတရုတ်ပြည်သူကွန်ဂရက်ကိုတင့်သွင်းတဲ့နှစ်ပတ်လည်အစီအခံစာတည်းမှာထည့်သွင်းပြောဆိုခဲ့ပါတယ်။ဒီနေ့မှာတရုတ်ရဲ့ဖွံ့ဖြိုးမှု600ဂိုင်နှုန်းကနေ 6.5 ဂိုင်နှုန်းကြားရှိလာစေဖို့ရည်မှန်းချက်ချထားကြောင်းလည်းတရုတ်ဝန်ကြီးချုပ်ကပြောဆိုပါတယ်။ဝင်ကြီးချုပ်လီရဲ့မင်ကွန်းကတီကြီးလင်းနေပြီးတည်ငြိမ်ရေးတည်ငြိမ်မှုဆိုတာကိုအချိန်80ကျော်ထည့်သွင်းပြောဆိုသွားပါတယ်။စတော့ဈေးကွက်ဗန္ဒာရေးကန္တအလုတ်လက်မဲ့မျောလင်းချက်တွေနောက်ပြင်းရင်းပြပါရင်းနှီးမြုပ်နှံမှုတွေတည်ငြိမ်ဖို့လိုအပ်တယ်ဆိုတာအပြင်အမေရိကန်ပြည်တော်စုနဲ့ကုန်သွယ်ရေးမပြေလည်မှုတွေကိုလည်းထည့်သွင်းပြောဆိုသွားပါတယ်။今年我国发展面临的ဒီနေ့မှာဖွံ့ဖြိုးရေးအတွက်အာရုံစိုက်လှုပ်ဆောင်ဖို့ရှိနေတာနဲ့အတူလောရကံရတဲ့ဝန်ကျင်ကပိုပြီးရှုပ်ထွေးကြပြမှာပါစွန့်စားရမှုတွေအခက်အခဲတွေကလည်းအရေးအတွက်ရောအရွယ်အစားရောညပြချစ်ထားပါပါခက်ခက်ခဲခဲရုန်းကန်ဖို့အပြည့်အဝပြင်ဆင်ရပါမယ်တရုတ်အစိုးရရင်ဆိုင်နေရတဲ့စိန်ခေါ်ချက်အခက်အခဲတွေထဲမှာကုန်သွယ်ရေးတင်းမာမှုတွေနဲ့တွင်းကုန်ကွန်အရေးလည်းပါဝင်နေပါတယ်တရုတ်နည်းပညာလုပ်ငန်းကြီးဟွာဝေရဲ့ဗန္ဒာရေးဆိုင်ရာအကြီးအကဲကိုလွှဲပြောင်းပေးဖို့အမေရိကန်ပြည်ထောင်စုကတောင်းဆိုထားပါတယ်။ဒါအပြင်ဟွာဝေကုမ္ပဏီကြီးနဲ့တရုတ်အစိုးရကြားပတ်သက်ဆက်နွယ်မှုတွေအလုံးကရှုပ်ထွေးတဲ့အခြေအနေမျိုးဖြစ်လာမဲ့အပေါ်မှာလည်းအမေရိကန်ဘက်ကစိုးရိမ်နေတာပါ။ဒါပေမဲ့လည်းအမေရိကန်နဲ့တရုတ်တာဝန်ရှိသူတွေကြားမှာတော့သဘောတူညီချက်တခုရနိုင်တယ်လို့အကောင်းမြင်ထားကြဆဲဖြစ်ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးမိုက်ပွန်ပေယိုကတော့ရှေ့လာမဲ့သတင်းပတ်တွေအတွင်းထူးခြားတဲ့ကြီးညာချက်တစ်ခုရှိလာနိုင်တယ်လို့မျှော်လင့်တဲ့အကြောင်းတင်းနှင်းလာနေတုန်းကပြောပါတယ်တရုတ်အစိုးရရဲ့နှစ်ပတ်လည်နိုင်ငံရေးဆွေးနွေးပွဲတွေရဲ့ပြင်ပမှာတရုတ်ကုန်သွယ်ရေးဝန်ကြီးဆောင်ရှန်ကနိုင်ငံခြားသဘောတူညီချက်တချို့ရဖို့လိုအပ်နေစေဖြစ်တယ်လို့ပြောဆိုသွားပါတယ်现在လက်ရှိမှာရောလုံဆရာတွေကလည်းအများကြီးရှိနေပြီးအလုပ်သဘောအရစည်းစံကြည့်နိုင်မှုတွေဆက်လုပ်နေတယ်ပါတရုတ်နဲ့အမေရိကန်တို့အနေနဲ့တချို့ကိစ္စတွေမှာသဘောတူပြီးအတူတွဲဆောင်ရွက်ဖို့လိုအပ်ပါတယ်ဒီနေ့ပြည်သူ့ကွန်ဂရက်အစည်းအဝေးအတွင်းမှာတော့တရုတ်အနေနဲ့ပထမဆုံးသောနိုင်ငံခြားရင်းနှီးမြှုပ်နှံမှုဥပဒေကိုအတည်ပြုနိုင်ဖို့မျှော်လင့်ထားကြပါတယ်စီးပွားရေးနှေးကွေ့နေတဲ့အချိန်ပြည်တွင်းကုမ္ပဏီတွေကိုပံ့ပိုးနိုင်ရေးအတွက်ကုမ္ပဏီအခွန်တွေနဲ့လူမှုထောက်ပံ့ရေးအခွန်အခတွေကိုဒေါ်လာ300ဘီလီယံနီးပါးဖြတ်တောက်မယ်လို့ဝန်ကြီးချုပ်လီကပြောပါတယ်အစိုးရဘက်ကအသုံးစရိတ်ကိုမြင့်တင်ပြီးဗန္ဒာရေးဆိုင်ရာမူဝါဒတွေကိုလည်းပိုပြီးတက်ဝင်လာအောင်လုပ်မယ်လို့လည်းဝန်ကြီးချုပ်ကပြောပါတယ်။တရုတ်အစိုးရကစီးရီးအသုံးစရိတ်ကို 9.5 ဂိုင်နှုန်းဒေါ်လာ189ဘီလီယံနီးပါးတိုးမြင့်သွားမှာပါ။တကယ်အသုံးစရိတ်ကဒီထက်ပိုများမယ်လို့သုံးသပ်သူတွေကပြောပါတယ်။ဒါပေမဲ့တရုတ်အစိုးရကပြောထားတဲ့အသုံးစရိတ်ကအိန္ဒိယရဲ့အသုံးစရိတ်ထက်3ဆပိုများပါတယ်။ဒါပေမဲ့လည်းပြီးခဲ့တဲ့နှစ်ကကာကွယ်ရေးအသုံးစရိတ်ဒေါ်လာဘီလီယံ900ရှိခဲ့တဲ့အမေရိကန်ရဲ့စစ်ရေးအသုံးစရိတ်နဲ့ရှင်ရင်တော့အတော်လေးနည်းနေပါသေးတယ်ရှင်